าลุ่มมิงลาบ้าเนี่ยเปรียบเทียบเมื่อสุดซีซั่นนี้จะดูเลยไปเลยทีนี้มาสรุปเนาะจันทร์เราเห็นเด็กกูไปก่อนแล้วไปแล้วเห็นเด็กกับลูกจังหวะเรียบเปรียบไปตัวมันเอาเพราะเห็นเด็กนั้นปัจจัยอยู่นอกจากเสียตรีทามิดาเห็นเด็กก็โอ้เซเลบริตี้ปงลีจีนเฟซบุ๊กมาพี่เป้ก็มันเลยไลค์ปีเดียวนะว่ารีแอคชั่นเลยไลค์ปีเดียวปีเดียวเช่นอย่างเช่นเห็นเด็กก็อาปีเดียวปีเดียวไปพี่แล้วเห็นเด็กก็โอ้อาไม่ปีเดียวปีเดียวไปพี่เห็นเด็กนั้นมีเรื่องอะไรมีกราฟก็จะพี่เด็กโพสต์ลีด้วยนี่อะไรบ่อันนี้ปัจจัยอยู่เห็นเด็กนั้นพามาพิจารณาเลยฮะแต่ช้าเซเลบริตี้ของเราอาปีเดียวจ้าเราจันนงอ่ะกูเซเลบริตี้เดียวหนึ่งแล้วมาคันอยู่มาคันอยู่ส่วนจันนงอ่ะลู่เดียวไปแล้วจันนงอาบีอันนู้นบินอาชีพเนี่ยแล้วจะพูดว่าใช่แล้วจันนงเมียมาในงานมาสู้รู้เช่นจันนงเมียเนี่ยอาบีอันเป็นตัวมีชีพจันนงมุ่งให้กูแล้วจันนงในงานจ้ามาส่วนจัสตินบีบาลูลูมิโอจีลูลูลูมิโอจันนงอาบีจันนงยังจะได้สู้รอรีอันนู้นบินอาชีพเนี่ยมีอาชีพแล้วจันนงอ่ะจันนงกูจันนงเซเลบริตี้อันนี้เนี่ยมาคันอยู่ท่าเรือด้วยจังจันนงชิดเดลูรีจันนงชิดเดจังแล้วพิโอติอาลีรีจังจันนงคอมมานเอออันเราไปจันนงตั้งช้าอยู่เฉยๆไปไม่ใช่แล้วนอกจากนี้เนี่ยว่าพิโอจาระบ่เนาะแล้วอินเดียก็อะไรมีคอมมานลีไลค์ไปได้อะถ้าสมมุติว่าป๊อปปูล่าเพชรเชนโลอะเทนชั่นไลค์ชาเนี่ยบ่เทนชั่นชาไปแล้วเซเลบริตี้เนี่ยเอามาว่าไลค์ไปแล้วตูแล้วเซเลบริตี้ขึ้นเนี่ยตาเนี่ยบารู้ไลค์ไปดาเลยบ่อะไรมีပြောได้ลูกดิบ่อินเดียเนี่ยบ่มาပြောจริงเลยอ๋ออะล่ะจ้ะတော့โหเรานักงานมาบ่เนาะကျွန်တော်ကိုယ်တိုင် celebrity နောက်တခြား lulu celebrity ကို comment တော့ပေးရဲ့အဲ့တော့အဲနေက popping ဖြစ်နေတာလားဒါမှမဟုတ် attention ရှာလားဒါမှမဟုတ်အဲဟိုဘယ်လိုပြောနော်ခြေရာချင်းတိုင်းချင်းလို့လားပေါ့နော်အဲ့လိုဟာရင်းနဲ့ပတ်သက်ပြီးတော့ကျွန်တော်ဟိုပေါ့နော်ခြေရာချင်းတိုင်းရောက်အောင်လဲဘလို့မှအဆင်မပြေဘူးအဆင်မပြေဆိုတာဥပမာကျွန်တော်ပြီးခဲ့တဲ့တလားလောက်တော့ဆိုတော့ကျွန်တော် limit ဟိုရဲ့အောက်မှာတွားပြီး comment ပေးရဲ့အဲ့အဲ့ comment က तू ကလည်းမှန်ကို selfie ရိုက်ပြီးတော့တင်တာပုံကျွန်တော်ကလည်းမှန်ကို selfie ရိုက်ပြီးတင်တဲ့ပုံနဲ့အတူတူတင်ပြီးတော့အာရုပ်ချင်းတော့နည်းနည်းတူလာသလိုပဲဆိုတော့ကျွန်တော်ကြည့်ရဲ့အဲ့တော့ဒီဟာကိုဟာသအနေနဲ့ကြည့်လို့ရှိရင်ဒါရည်စရာကြီးအဲ့တော့ဟာဟာပေးရဲ့လူတွေရှိရဲ့ကျွန်တော်ပေးရဲ့ပေးခြင်းနဲ့ပျော်စေခြင်းနဲ့ message ကိုရောက်တဲ့လူတွေလည်းရှိရဲ့ဒါပေမဲ့တချို့ကြီးကြောက်လည်းမဟုတ်ဘူး limit ကိုတချို့ fan တွေကလည်းနေကဘလို့တူမှလည်းဘာဖြစ်တယ်ညာဖြစ်တယ်ဘလို့မှတူနိုင်စရာအကြောင်းမရှိ तू ကကိုရီးယားမင်းသားအဲ့နုမဖို့တော့ချောနေရကိုကမြန်မာနိုင်ငံကလူတယောက်ဟိုဘယ်လိုပြောရမလဲကလစင်ရုပ်နဲ့လူတယောက်ဘလို့မှတူနိုင်စရာအကြောင်းမရှိဘူးအဲ့လာကိုဟိုမပေါက်ဘူးပေါ့နော်မပေါက်တဲ့ခါကျတော့တချို့ကြီးလည်းမုံတဲ့စကားတွေပြောတယ်တချို့ကြီးကျတော့လည်းအလိုမျိုးပေါ့နော်စဲတဲ့ဟာရေးတယ်အဲ့တော့ကျွန်တော်ကတိတ်ပြီးတော့ဟိုဟာမဖြစ်ဘူးကျွန်တော်ချစ်တဲ့လူတွေကိုကျွန်တော်ချစ်တဲ့အကြောင်းပြောလိုက်ရင်ကျွန်တော်ကျေနပ်တယ်ဟုတ်အာနောက်ရှက်အနေနဲ့ဟင်းသစ်သွားနေတဲ့ trend လေးပေါ့နော်ခုဆိုလို့ရှိရင်ဟင်းသစ်က social media မှာဆိုလို့ရှိရင်ဒီအစားအသောက်တွေစားပြနေပတ်သက်ပြီးတော့trend တစ်ခုအနေနဲ့ဖြစ်လာတယ်။နောက်ပြီးလူလည်းပို့ပြီးတည်လာတယ်ပေါ့။အဲ့ဘက်မှာဆိုလို့ရှိရင်ရောဒီအစားအသောက်တွေစားပြတဲ့ဥစ္စာဟင်းသစ်အနေနဲ့ blue idea လေးရသွားပြီးတော့စားပြီးတော့ run ဖြစ်တာလေ။ဟုတ်ကျွန်တော်ကိုဖီစားဖြတ်တဲ့အချိန်မှာကျွန်တော်အနုပညာရှင်တွေအကုန်လုံးကအလုပ်တွေအကုန်လုံးရက်သွားတယ်။ရက်သွားတော့ကျွန်တော်ဒီပရိသတ်တွေနဲ့ keep in touch ဖြစ်ဖို့ကျွန်တော်ဘာလုပ်မလဲပေါ့နော်။အဲ့တော့ကျွန်တော်အိမ်ထဲမှာနေနေနဲ့လုံးလို့ရတဲ့ဟာကစားတာနဲ့အိတ်တာပဲရှိရဲ။အဲ့တော့ကျွန်တော်တို့ကဆူရောဖြစ်တဲ့အတွက်နေ့တိုင်းစိုးပြနေရင်လူတိုင်းကအခုတချင်းနေယူပဲနေတိုင်းတော့ဘယ်သူမှနားမထောင်ကြဘူး။သူများချင်းဆိုပြလဲပြင်းလာမှာပဲ။အဲ့တော့ကျွန်တော်စားရတဲ့အိတ်တာနှစ်ခုမှအိတ်တာဘာမှလုပ်လို့မရဘူး။စားတာကကြတော့ကျွန်တော်လုပ်ပြလို့ရတယ်။အဲ့တော့လူတယောက်မှကတနေ့မှချင်းမောင်ဟင်းစားချင်တော့နောက်တနေ့မှကြက်သားဟင်းစားချင်တာမျိုးရှိ။အဲ့လိုစားချင်တဲ့စိတ်ကအဲ့လိုစားချင်တဲ့ချင်းချင်းတက်တာမျိုးရလူတိုင်းမှရှိရဲ့။အဲ့တော့ကျွန်တော်ကအလားလေးကိုတည်ပြီးတော့ကျွန်တော်လုပ်ဖြစ်သွားတယ်။ဒါပေမဲ့ပထမဆုံးဗီဒီယိုကကြတော့အဲ့လိုမျိုးရည်ရွယ်ချက်နဲ့မဟုတ်ဘူး။ကျွန်တော်တို့အိမ်မှာငွေသေးသေးငပိချက်ချက်တယ်။အဲ့တော့ကျွန်တော်ရဲ့တဲ့တငယ်ချင်းတွေတော်များများကျွန်တော်စားတဲ့အမှငွေသေးသေးငပိချက်တို့ငပိတောင်းလို့ဟာမျိုးတို့ရဲ့ like စားကြတာအဲ့တော့ချက်တယ်
ချက်တဲ့ဟာကိုအိမ်မှာစားနေရဲနင်တို့ကိုပြမယ်ဆိုရင်ကျွန်တော်တကယ်ချင်းတွေတက်ပြီးတော့တင်လိုက်တယ်အဲ့ဗီဒီယိုကနည်းနည်းလေးစသွားတယ်ပြောနောက်ထပ်ဗီဒီယိုနောက်တစ်ခုထပ်တင်တယ်အဲ့မှာလည်းမွေးငါလားမလားမသိဘူးအဲ့လိုထပ်တင်လိုက်တဲ့အချိန်မှာအဲ့ဗီဒီယိုကြီးကထပ်ပေါက်သွားပြီးတော့အဲ့လိုမျိုးပေါ့နော်ဟိုကျွန်တော်ကို message တွေပို့လာတဲ့လူတွေအများကြီးရှိတယ်ကျမရဲ့အမေကျမရဲ့အဖေကအဲ့လိုမျိုးအကိုရဲ့ဗီဒီယိုတွေကြည့်တော့မှစားခြင်းစိတ်တွေဖြစ်လာတယ်အဲ့တော့အရင်တော့ကထမင်းမစားတဲ့အမေအတော်တွေကအကိုဗီဒီယိုကြည့်ပြီးတော့ထမင်းစားပုံဝင်လာတယ်အကိုလည်းကျေးဇူးတင်တယ်လို့မျိုးဒါဟိုဟိုပေါ့နော်အရန်လည်းသဘောကျတယ်ပေါ့သူအဲ့တော့ကျွန်တော်အဲ့လားကိုကြည့်နေတာဖြစ်ကျွန်တော်ဟိုအဲ့လိုလူကြီးတွေကိုကိုရဲ့မိဘစင်မျိုးအနေနဲ့အစင်းစားကြည့်လိုက်ပါတော့ကျွန်တော်မှလည်းအဖွားတယောက်ရှိတယ်အဖွားရှိတယ်ပေါ့နော်နှစ်ဖက်စလုံးမှာအဖွားကျန်နေတယ်နောက်နှစ်ယောက်စလုံးကအသက်80ကျော်နေသူတို့လည်းအဲ့လိုထမင်းစားလို့ရှိရင်အဲ့လိုထမင်းလေးလက်သီးစုပ်လောက်လေးကိုမကုန်အဲ့တော့သူတို့ကိုထမင်းစားဝင်အောင်အတင်းပြောရတယ်အဲ့တော့သူတို့ကိုအားရှိစေမယ့်ဟာကြီးရတယ်အဲ့တော့ဒီလိုလူကြီးတွေအတွက်အားရှိဖို့အစားဝင်ဖို့ကကျွန်တော်တို့လူငယ်တွေအတွက်ကအရန်အဲ့လိုပေါ့နော်အရန်ကြိုးပမ်းရတယ်ကလေးတွေထမင်းမစားသလိုမျိုးလူကြီးတွေထမင်းမစားရင်လည်းအားပြက်ပြီးတော့တခုခုဆုံးရှုံးသွားမှာကျွန်တော်တို့ကြောက်တယ်အဲ့တော့အဲ့လိုမျိုးတွေပဲကျွန်တော်စိတ်ထဲမှာခံစားလိုက်ပြီးတော့အော်လူကြီးသူများအဖေအမေတွေလည်းဒါဒီလိုမျိုးဖြစ်လာတယ်ဆိုရင်ကျွန်တော်ဝမ်းသာတယ်ဒီဟာကိုဆက်လုပ်ဖို့အားဖြစ်စေရဆိုပြီးကျွန်တော်ဆက်လုပ်ရင်းနဲ့လက်ခံတဲ့လူတွေများလာပါအဟင်းတင်မှာဒီအစားတောက်စားတဲ့ပုံစံလေးကိုရိုက်ပြရတယ်ပေါ့ဖြစ်တဲ့အချိန်မှာဆိုလို့ရှိရင်လူငယ်ဖန်တွေလည်းမကဘူးပေါ့နော်လူကြီးတွေကတကယ်လက်ခံအားပေးပြီးတော့အဟင်းတင်ကိုပို့ပြီးတော့ကြိုက်လာကြတယ်အဲ့ပုံမှာရောအဲ့ကိုယ့်ထက်အသက်ရွယ်ကြီးရင်းနဲ့ကိုယ်ရဲ့လူကြီးမိဘတွေလိုမျိုးပေါ့အဟင်းတင်ကိုကြိုက်လာပြီးပို့ပြီးတော့အားပေးလာတဲ့အပေါ်မှာအင်တီအမြင်ဘယ်လိုရှိမလဲဟုတ်ကျွန်တော်ကပြောပါတယ်ကျွန်တော်ပြောရဲဆိုတာဟိုကျွန်တော်ကဘယ်သူပဲအားပေးပေးပေါ့နော်ကလေးတွေပဲအားပေးပေးဟိုလူကြီးတွေပဲအားပေးပေးကျွန်တော်မှာဟိုကျွန်တော်ကိုချစ်တယ်ဆိုတဲ့စိတ်လေးနဲ့ဖြစ်ပေါ်လာတာကိုပဲကျွန်တော်ပြောတယ်အဲ့တော့ချစ်တယ်ဆိုတာကမုန်းနာမှမဟုတ်တာအဲ့တော့ဒါကအေးမြတဲ့မြစ်တာပဲလေအဲ့တော့ကျွန်တော်ပြောရဲအဲ့တော့ဘလို့အကြောင်းအရာနဲ့ပဲအားပေးပေးပါကျွန်တော်ပြောပါတယ်ဟုတ်နောက်ထပ်တစ်ခုသိချင်တာအင်တီအဲ့လိုမျိုးဗီဒီယိုတွေရိုက်တဲ့အခုနောက်ပိုင်းဆိုလို့ရှိရင် vlog ပုံစံမျိုးလေးကိုရိုက်လာပေါ့အဲ့တော့အဲ့လိုရိုက်လာတဲ့အချိန်မှာကြာလို့ရှိရင်ရောအင်တီအာဘသူရဲ့ဥစ္စာတွေ inspire ယူပြီးတော့လေးလာလဲဒါမှမဟုတ်ရှင်ကိုသွားခြင်းနဲ့ creation အတိုင်းပဲသွားလာဒါမှမဟုတ်ရှင်အဲ့မှာဆိုလို့ရှိရင်လည်း camera equipment တွေတုံးပြီးတော့ရိုက်လာဒါမှမဟုတ်ရှင်လည်းဖုန်းလိုမျိုးဟာကိုပဲတုံးပြီးတော့အသုံးပြုပြီးတော့ဘယ်လိုမျိုးရိုက်ပြီးတော့အဲ့လိုဗီဒီယိုလေးလုပ်ဖြစ်နေလဲနောက်ပိုင်းတင်လာတဲ့ဗီဒီယိုတွေကအဲ့လို lifestyle ဆန်ဆန်ဖြစ်လာတယ်အဲ့တော့စားလာတော့ပါတယ်ကျွန်တော်ဘယ်သွားတယ်ဘာညာပေါ့နော်အဲ့လိုမျိုးလေးဖြစ်လာအဲ့တော့ကျွန်တော်ရဲ့နောက်ထပ် step တစ်ခုပေါ့နော်ကျွန်တော်တို့ဒီ covid second wave စဖြစ်ထဲရနေပြီးတော့အခုဒီ12လပိုင်းအထိဆိုလို့ရှိရင်ဘာပဲပြောပြော5လ6လလောက်ကြာသွားအဲ့တော့လူတွေကဒီ5လ6လလောက်အတွင်းမှာကျွန်တော်ဒီတိုင်းပဲငိုတို့ထိုင်ပြီးတော့တစ်ခုပြီးတစ်ခုစားပြလာအောင်နည်းနည်းလေးပြင်းလာပြီလို့လည်းထင်တယ်အဲ့တော့ဟိုအစားအသောက်တွေကပြောင်းသွားစားတဲ့လူကကျွန်တော်တယောက်တည်းလေအဲ့တော့ဒီပြင်းလာတာမျိုးမဖြစ်ရအောင်ကျွန်တော်ရဲ့ lifestyle ကိုကျွန်တော်ချပြရတယ်ဥမာဟိုတနေ့ကပြီးခဲ့တဲ့3-4ရက်လောက်ဆိုရင်ကျွန်တော်အဖွားမွေးနေမှာကျွန်တော်အလှူလုပ်တယ်အလှူလုပ်နေတဲ့အလှူမှာကျွေးရမွေးငါကိုကျွန်တော်စားရတဲ့ဆိုတဲ့ပုံစံမျိုးလေးပေါ့နော်အဲနောက်တစ်ခုဆိုလဲကျွန်တော်မော်ဘီသွားနေနေကျွန်တော်စားရလိုက်ပေါ့နော်အဲ့တော့များသောအားဖြင့်ကဟိုလူတွေကအိမ်ထဲမှာဒီကိုဗစ်ဖြစ်နေလို့အိမ်ထဲမှာနေတဲ့အချိန်မှာကျွန်တော်တို့ရဲ့ကျွန်တော်တို့ဘယ်လိုပြောမလဲကျွန်တော်တို့အလှုပ်လုပ်နေတဲ့အပြင်မှာသွားပြီးတော့ဒီလိုအနုပညာရှင်တွေဆိုအပြင်ထွက်ပြီးလှုပ်လှုပ်ရတာပေါ့အပြင်ထွက်ပြီးလှုပ်လှုပ်ရတဲ့လူတွေရဲ့ဘာတွေသွားတယ်ဘာတွေစားတယ်ဆိုတာကိုကြည့်ကြကြအမြင်ကြကြအရင်တော့ကတော့ဒီ channel line တွေကပြပေမဲ့နောက်ပိုင်းကျတော့လူတွေကဒီ TV တွေလည်းမကြည့်တော့ Facebook ပဲတုံးတာကြတော့ဒီ Facebook ပေါ်မှာကိုဟာတွေကိုတင်ပြဖို့ကကျွန်တော်တို့အတွက် chance ဖြစ်လာပါတော့။အဲ့အဲ့ဒီအတွက်ကျွန်တော်တို့လုပ်ဖြစ်တာပါ။နောက်ဘယ်သူတွေကို inspire ယူလဲဆိုတော့အဲ့လိုမျိုးကြီးတော့မရှိဘူး။ကျွန်တော်လူတိုင်းအောင်မြင်နေတဲ့လူတိုင်းကိုကျွန်တော် inspire ယူတယ်။အောင်မြင်နေတဲ့လူတိုင်းကိုကျွန်တော်အားကြရလေးစားတယ်။အဲ့တော့နောက်ချက်အနေနဲ့သိချင်တာအင်တီအနေနဲ့အဲ့လိုမျိုး video creation လေးလုပ်ဖြစ်တယ် video လေးရိုက်ဖြစ်တယ် vlog ပုံစံမျိုးလေးတွားဖြစ်တယ်ပေါ့အဲ့မှဆိုလို့ရှင်အင်တီအနေနဲ့ကြိုပြီးတော့ဒီအရေးကို plan အနေနဲ့စီစဉ်ထားတာမျိုးရှိလားဒါမှမဟုတ်လို့ရှင်ကိုကြုံလာတဲ့အကြောင်းအရာပေါ်မှာမူတည်ပြီးတော့ရိုက်လိုက်တာမျိုးဖြစ်လားအဲတချို့ video တွေကတော့ကြိုပြီးတော့စဉ်းစားတယ်ကြိုပြီးတော့ plan တယ်တချို့ဟာတွေကတော့ကြုံလာတဲ့ပုံမှာရိုက်တယ်ဥပမာအဲ့အလှူနေရဟာဆိုလို့ရှင်ဒါကြုံလာတဲ့ပုံမှာပဲကျွန်တော်အဆင်ပြေဆိုရိုက်သွားပါတော့အဲတချို့ဟာတွေကတော့ကျွန်တော်ကြိုပြီးတော့ plan တယ်ပြီးခဲ့တဲ့မော်ဘီသွားတဲ့ဟာဆိုလို့ရှင်အဲ့တုန်းကဆိုကမ်ပိန်းတွေရန်ခက်စားတယ်အဲ့တော့ကမ်ပိန်းနဲ့ပတ်သက်တဲ့ဟာငါဗီဒီယိုလေးတစ်ခုတင်မယ်ဆိုပြီးတော့အဲ့ဒါကိုကြိုးပြီးတော့ပလန်တယ်အဲ့တော့သွားမဲ့နေရာတွေကြိုးပလန်တယ်အဲ့လိုယူသွားမဲ့ဟာတွေကြိုးပလန်တယ်ပေါ့နော်အဲ့တော့ကိုယ့်ရဲ့စိတ်ခံစားမှုပုံမှာပဲမူတည်ရကျွန်တော်ဟင်းတစ်ကိုအခုဆိုလို့ရှင်ဟိုနောက်ပိုင်းတဖြည်းဖြည်းနဲ့တည်လာတဲ့လူတွေက vlogger ပုံစံမျိုးခုနအစားတောက်တွေစားပြတာမျိုးတွေတည်လာတယ်ချိုးကြဟင်းတစ်အရင်နဲ့တချင်းဆိုတာနဲ့တည်လာတယ်ချိုးကြ model စလုပ်ကြတဲ့ကနေတည်လာတယ်အဲ့တော့ဘလူးပုံစံမျိုးနဲ့ဟင်းတစ်ဆိုတာကိုတည်တယ်ဥစားဟင်းတစ်နည်းပို့ပြီးတော့အကျဉ်းနဲ့မိတယ်ကျွန်တော်မှအဲ့လိုမျိုးတော့မရှိဘူးဟင်းတစ်ဆိုပြီးတည်ပြီးတော့အားပေးရင်ပဲကျွန်တော်ကျဉ်းတတ်တယ်အဲ့လိုမျိုးဟို vlogger ပဲဖြစ်လို့ဒါမှမဟုတ်အစားအသောက်တွေစားပြတဲ့လူတယောက်ပဲဖြစ်လို့အဆိုတော်ဖြစ်လို့ပ
ဒါပဲဖြစ်ဖြစ်အဟင်းသစ်ဆိုပြီးတော့စိတ်ထဲရောက်သွားတယ်မှတ်မိသွားတယ်ဆိုရင်ကျွန်တော်ပြောပါတယ်ဟင်းသစ်အနေနဲ့အခုဆိုလို့ရှင်ဒီ social media ပေါ်မှာတော့ industry ဖြစ်ပြီးအများအားရှိနေရပေါ့ဒါပေမဲ့တခုဟိုပါဖြစ်တာဟင်းသစ်နဲ့တချင်းလုတ်တဲ့အပိုင်းမှာဆိုလို့ရှင်တော့အရင်ကဆိုင်အရင်ကွာဟာပါပြီတိတ်ပြီးတော့ဟိုပုံမှန်ကြီးလည်းမလုတ်ဖြစ်ဘူးအော်အဗန်လေးလက်ထပ်ပြီးတော့မထုတ်ဖြစ်တော့ဘူးအဲ့တော့ဒီ music ပိုင်းရောကိုယ်အနေနဲ့ဟိုလက်လျှော့လိုက်ပြီလားဒါမှမဟုတ်လို့ရှင်တော့ဒီ music ပိုင်းမှာလည်းထူးထူးချွန်ချွန်နဲ့အောင်မြင်မြင်ဟိုပါဖြစ်ပြီးတော့သွားဖို့ရှိသေးလားဟုတ်music ပိုင်းကိုဆက်သွားဖို့အစီအစဉ်ရှိပါတယ်ရှိရဆိုရှိလဲသွားလဲသွားနေရကျွန်တော်အရှိမပြောစလို့ပါကျွန်တော်ဘယ်တော့မှကျွန်တော်သွားပြီးသားလမ်းကြောင်းကိုကျွန်တော် stop ဆိုပြီးတော့ရက်လိုက်တာမျိုးကျွန်တော်ဘယ်တော့မှမရှိဘူးအဲ့တော့သွားပြီးသားဟာကိုကျွန်တော်အရင်တော့ကပြေးပြီးသွားနေတယ်ဒီနေ့အခုချိန်မှာလမ်းလျှောက်ပြီးသွားနေတာလည်းဖြစ်မယ်အဲ့တော့တချို့နောက်ပိုင်းမထွက်တော့ဘူးလို့ထင်တာကြတော့လူတွေကတချင်းနေထက်စားလို့ရှိရင်ဟိုအတင်းအပြင်းနေခြေစီဖြစ်တာတွေကိုပို့ပြီးတော့သဘောကျလာကျွန်တော်တို့ဖြစ်လာတာကျွန်တော်တို့နိုင်ငံကဟိုအမှုပညာထက်စားလို့ရှိရင်အညီအဟောက်တွေကိုပို့ပြီးတော့သဘောကျလာတဲ့ခါကျတော့ကျွန်တော်တို့ကလည်းအိဟာတွေနဲ့ဆက်နွယ်တဲ့ဟာတွေနဲ့လိုက်ပြီးတော့ကိုယ့်ဘက်ကိုပြန်ဆွဲရပါဘောနော်အော်တချင်းနေလောက်လာတယ်ကျွန်တော်အရင်တော့ဆိုရင်ကျွန်တော်ဆွေးတချင်းနေဆိုရဲအချစ်တချင်းနေဆိုရဲဒါပေမဲ့နောက်ပိုင်းမှာလူတွေကစိတ်ညစ်စရာတွေများလာတဲ့ခါကျတော့အဆွေးတချင်းတွေကိုတိတ်ပြီးတော့မကြိုက်တက်လာကြအောင်ပျော်တဲ့တချင်းတွေကိုကြိုက်တက်တာများအဲ့တော့ကျွန်တော်ပျော်တဲ့တချင်းတွေပို့ပြီးတော့ဆိုပြစ်လာတယ်ပြီးခဲ့တဲ့9လပိုင်းလောက်မှာဆိုကျွန်တော်အဲ့ဦးလေးသမတ်ဆိုပြီးတော့ချင်းတပုတ်ထွက်တယ်အဲ့တော့ music video ရိုက်တဲ့အခါမှာကျွန်တော်ပျော်ပျော်အဲ့လိုဟိုဘောနော် ice နဲ့ဒီဟာတာတေယုတ်ဆောင် ice နဲ့အဲ့လူတွဲပြီးတော့လုပ်တယ်အဲ့လိုပျော်တဲ့ပုံစံလေးရိုက်တယ်အဲ့တော့ကျွန်တော်နောက်ထပ် video တွေမှာလည်းအဲ့လိုပျော်တဲ့ video ပုံစံလေးတွေနဲ့ပဲသွားဖို့စီစဉ်ရှိပါတယ်ဟင်းတဲ့လူမျိုးသွားတဲ့ music day လည်းလုပ်တယ်နောက်ပဲကြတော့ဒီ vlog ပုံစံမျိုးလည်းသွားတယ်အဲ့တော့နောက်ထပ်ဒီဟင်းတဲ့အနေနဲ့ဆက်သွားမယ်အမှုပညာလမ်းကြောင်းမှာဆိုလို့ရှိရင်နောက်ထပ်မတူတဲ့ဘာတွေကိုထပ်ပြီးတော့လုပ်ဖို့ရှိသေးတယ်အော်အဲ့ဒါကြတော့ကျွန်တော်အတိုင်းပဲပေါ့နော်အရှိရပြောဆိုတော့ကျွန်တော်အနာဂတ်ကိုလည်းမကြည့်ဘူးပြီးခဲ့တာလည်းကျွန်တော်မကြည့်ဘူးအဲ့တော့ကျွန်တော်လက်ရှိအခြေအနေမှာကျွန်တော်လုပ်ချင်တဲ့ပုံစံကိုကျွန်တော်စိတ်ကူးပုံမှာမူတည်ပြီးတော့ကျွန်တော်လုပ်ဖြစ်တယ်အဲ့တော့ဒီဥပမာပြောရမယ်ဆိုဒီစားတဲ့ဗီဒီယိုကိုကျွန်တော်ပြီးခဲ့တဲ့တစ်နှစ်ကလုပ်မယ်ဆိုပြီးပလန်ထားတာမဟုတ်ဘူးသူကသူဖြစ်လာတာပေါ့နော်အဲ့လိုမျိုးပဲကျွန်တော်အခုဒီလမှာဒီ January မှာကျွန်တော် February မှာကျွန်တော်ဒါတွေလုပ်နေတယ်ဒါပေမဲ့ April June လောက်မှာကျွန်တော်နောက်ထပ်ပုံစံတစ်မျိုးပြောင်းရှင်လည်းပြောင်းသွားနိုင်တယ်အဲ့တော့အမှန်တိုင်းပြောရလို့ရှိရင်ကျွန်တော် emotional အရင်ဖြစ်တယ်အဲ့တော့တစ်ခုခုနဲ့ပတ်သက်ပြီးတော့ဥပမာခံစားရမယ်ဆိုလည်းအရင်ခံစားလွယ်ပျော်ရမယ်ဆိုလည်းအရင်ပျော်ရလွယ်အဲ့လိုမျိုးပဲဒီ creation တွေလုပ်တဲ့ပုံမှာလည်းကျွန်တော် emotionနဲ့ထည့်ပြီးတော့ပဲကျွန်တော်လုပ်ဖြစ်တယ်။အော်ဟင်းသစ်နေတယ်အဲ့လို emotion နဲ့အရန်များပြီးတော့အရန်ခံစားလွယ်တယ်ပေါ့။အဲ့တော့ခံစားလွယ်တဲ့အတိုင်းတာမှာဆိုလို့ရှိရင်ခုနကလိုမျိုးကိုလှုပ်တဲ့အကြောင်းအရာတစ်ခုခုပေါ်မှာလူတွေကမကောင်းဒါကြီးကဟိုမှဖြစ်ဘူး။အရန်ဆိုးတာပဲဟိုဖြစ်တယ်ဆိုပြီးတော့မကောင်းတဲ့ comment တွေအရန်ပေးကြတယ်ဟိုဖြစ်တယ်ဆိုကိုလှုပ်တဲ့ဒီအကြောင်းအရာကြီးတစ်ခုကိုလုံးဝရပ်တန့်ပြစ်လိုက်တဲ့အတိုင်းတာမျိုးအထိကြုံဘူးလား။ကြုံဘူးရဲ့။ကြုံဘူးရဲ့ဆိုတာအဲ့ COVID ပထမဆုံးစဖြစ်တဲ့အခါတော့ကဘာအကြောင်းအရာလဲဆိုလို့ရှိရင် time makeup လို့ဆိုပြီးတော့ကျွန်တော်တင်ဘူးရဲ့။အဲ့တော့အဲ့ဒီ the man soup မှာတင်တာအဲ့တော့အားပေးတဲ့လူကဥမာ30ရာခိုင်နှုန်းလောက်ပဲအဲ့ဒီဗီဒီယိုက30ရာခိုင်နှုန်းလောက်ပဲရှိမယ် bad comment တွေပေးတဲ့လူက90ရာခိုင်နှုန်းလောက်ရှိတယ်။ဘာဖြစ်လို့ဆိုလဲဆိုတော့ကျွန်တော်က classic မြန်မာနိုင်ငံသားဖြစ်နေတဲ့အတွက် time makeup လို့ဆိုပြီးတော့ပြင်ပြတဲ့အခါမှာဘယ်လိုမှမတူနိုင်ဘူးဆိုပြီးပြောတယ်။ပြီးတော့ဘယ်လိုမှရှင်လို့မရဘူး။ okay ကျွန်တော်ပြောတဲ့အချိန်မှာ time makeup လို့ကျွန်တော်က time နဲ့တူသွားတယ်လို့ပြောတာမဟုတ်ဘူး။အဲနောက်တစ်ခုကသူတို့မင်းသားတွေကျွန်တော်ကဒီထိုင်းနဲ့ဘယ်လိုပြောရမလဲထိုင်းနိုင်ငံမှာသွားပြီးတော့ကျွန်တော်အလုပ်တွေလုပ်ဖူးရယ်လုပ်ဖူးရယ်ဆိုတာကျွန်တော်ဒီကုမ္ပဏီတစ်ခုနဲ့လိုက်သွားတယ်သူတို့ရဲ့ best stage ရိုက်သွားတယ်သူတို့မင်းသားတွေမင်းသမီးတွေ border တွေသူတို့ဘာ makeup brand တွေတုံးနေတယ်ဘယ်လိုလိမ့်နေတာဆာကျွန်တော်အသေးချာကြည့်လာအဲ့ဒါကိုကျွန်တော်ကြည့်လာတဲ့ဟာပေါ်မှာကျွန်တော်ထပ်ပြီးတော့လစ်လာတာနဲ့ပေါင်းပြီးတော့ကျွန်တော်လုပ်ပြလိုက်တာအဲ့တော့ကျွန်တော်ကိုယ်တိုင်ကထိုင်းနဲ့သူဝါတယ်လို့ထိုင်းမင်းသားနဲ့သူဝါတယ်လို့လုပ်ပြလိုက်တာမဟုတ်တဲ့အတွက်ကျွန်တော်မှအဲ့ဒီအတွက်ဟိုနောက်ဆန်တင်းစရာအဲ့လိုမျိုးစိတ်မကြေမနက်ဖြစ်တာတွေဘာမှမရှိဘူးဒါပေမဲ့ကျွန်တော်တခုဝမ်းနေတာကကျွန်တော်ကိုမှုချိုးမြှို့ပြောနေတာရေမြန်မာနိုင်ငံသားတွေပဲအဲ့တော့ဒီဟာကိုကျွန်တော် YouTube မှာရှိရဲ့အဲ့ဗီဒီယိုကဒါပေမဲ့ YouTube မှာရှိရဲ့အချိန်မှာ YouTube ကတခြားနိုင်ငံကဥပမာဖိလစ်ပိန်းကရှိမယ်နောက်တခြားအဲ့လိုထိုင်းတောင်မှဟိုဘန်ကောက်ကမဟုတ်ဘဲနဲ့မဲဆောက်တို့ဘာလို့ဘက်ကထိုင်းကျွန်တော်ကို follow လုပ်ထားတဲ့ YouTube follower တွေရှိရဲ့အဲ့တော့အဲ့ဘက်ကလူတွေကနေသုံးပြသွားတဲ့ brand တွေနေသုံးပြသွားတဲ့ step တွေကအရန်အဆင်ပြေရယောက်ျားလေး makeup အတွက်အဆင်ပြေရအဲ့လိုမျိုးရှိနေတဲ့အချိန်မှာကျွန်တော်တို့Facebook မှာကျွန်တော်ကိုလက်ညှိုးထုတ်ပြီးတော့မကောင်းတာပြောနေတာမြန်မာနိုင်ငံသားအဲ့လာကြီးကိုကျွန်တော်ကရမ်းဝမ်းနေတယ်အဲ့လာကြီးကိုမကြိုက်ဘူးအဲ့စိတ်ကိုလည်းပြင်စေခြင်းတယ်ဟုတ်အဲ့တော့ခုနလိုမျိုးကြုံလာတဲ့အခက်အခဲတွေဟွာဖြစ်တဲ့အချိန်မျိုးပေါ့ကိုကတော့ကောင်းစေခြင်းနဲ့စေတာတစ်ခုနဲ့လှုပ်ပြလိုက်တယ်လှုပ်ပေးလိုက်တယ်ပေါ့ဒီဗီဒီယိုအဲ့ဒါကိုဝိုင်းပြီးတော့အပြစ်ပြောကြတယ်မကောင်းပြောကြတယ်ပေါ့အဲ့လိုမျိုးအခက်အခဲတွေကြုံလာတဲ့အချိန်မှာတော့ကိုအနေနဲ့ဘယ်လိုမျိုးပြန်ပြီးအာတင်လဲနောက်ထပ်ရှေ့ဆက်ဖို့ဘယ်ကနေခွန်အားရလဲဟုတ်
ကျွန်တော်ကအဲ့ဒီဟာဟိုကျွန်တော်ပြောရကျွန်တော်ကထိခိုက်လွယ်ကျွန်တော် emotional အရင်ဖြစ်တယ်ဟုတ်တယ်ကျွန်တော်ကအဲ့ဒါဖြစ်တဲ့အချိန်မှာကျွန်တော်တပတ်လောက်ကျွန်တော်ဘာလို့မှမလုပ်ဘူးကျွန်တော်ဘယ်သူနဲ့မှလည်းမတွေ့ဘူးကျွန်တော်အိမ်မှာပဲကျွန်တော်နေရဲအဲ့အချိန်မှာကိုဗစ်လည်းဖြစ်နေတာလည်းပါတော့အိမ်မှာပဲနေရဲစားစရာရှိစားရဲတိတ်ပြီးတော့ social media တွေပါတယ်လည်းတပတ်လောက်တိတ်လုံးဝမတုံဖြစ်တော့ဒါပေမဲ့အဲ့ဗီဒီယိုမဖြတ်ဘူးအခုချိန်ထိရှိရဲအဲ့တော့အဲ့တိုင်းလေးပဲထားထားတယ်ကျွန်တော်အတွက်ဘယ်လိုပြောမလဲအမှတ်တရတစ်ခုအနေနဲ့ကျွန်တော်ထားထားတယ်ဘာလို့ဆိုတော့ကျွန်တော်အရင်တည်းကဟိုဆက်ဆက်လုပ်သေးရကျွန်တော်ကိုဟို best step လုပ်ခဲ့တယ်နောက်ကျောတားနဲ့ထိုးခဲ့တဲ့ဟာတွေလည်းကျွန်တော်မှအဲ့လိုသင်ခန်းစာတွေရှိခဲ့ပြီးတော့အဲ့ဟာတွေကကျွန်တော်အတွက်ရှေ့သွားဖို့အတွက်ခွန်အားတွေအများကြီးဖြစ်စေတယ်အဲ့တော့ဒီဟာကိုလည်းကျွန်တော်မှတ်ထားတယ်သူလူတွေပေါ်မှာကျွန်တော်ဘယ်လိုပြောမလဲဟိုလက်စားချင်ချင်စိတ်ရှိလို့မှတ်ထားမှာမဟုတ်ဘူးကျွန်တော်ဒီထပ်ပို့ပြီးတော့ထပ်ပြီးတော့လုံအောင်မယ်ဆိုတော့ဟာကိုကျွန်တော်အားပို့ရသေးတယ်ဟုတ်ဟင်းတဲ့နဲ့ပတ်သက်ပြီးနောက်တစ်ချက်သတိထားမိတာဟင်းတဲ့ကတချင်းလေးတွေလုပ်တယ်ပြီးတော့အဲ့တချင်းလေးမှာလည်းကိုယ်တိုင်တရုပ်ဆောင်တယ်ပေါ့အဲ့တော့နောက်ထပ်သွားမဲ့ future step တွေမှာဆိုလို့ရှင်ရောတရုပ်ဆောင်လုပ်ဖို့အစီအစဉ်ရရှိလားမရှိဘူးမရှိဘူးတော့ကျွန်တော်ကဟိုပြောရမယ်ဆိုရင်ဟို one နဲ့လွယ်တယ်ပြောလွယ်တယ်ဆိုပေမဲ့ကျွန်တော်ကမျက်ရည်ကျခဲရင်လေအဲ့တော့တရုပ်ဆောင်နေတဲ့အချိန်မှာကျွန်တော်တရုပ်ဆောင်နေတဲ့လူတွေကိုကျွန်တော်အရင်အားကြခဏနေနဲ့ခဏလေးတော့အကိုဆိုပြီးတော့အဲ့လိုကျွန်တော် shooting နေမှာလည်းကြုံဘူးတာပေါ့နော်အဲ့ကောင်မလေးမင်းသမီးရေဆို MRT4 ကမင်းသမီးရေဆိုခဏလေးတော့အကိုဆိုသူတို့ဟိုဘက်လှည့်သွားပြန်လှည့်လာကြမှာမျက်ရည်ပေါက်ပေါက်ပေါက်ကြလာကျွန်တော်သူတို့တွေကိုအရန်လေးစားတယ်သူတို့လုံနိုင်တဲ့စိတ်ကိုပေါ့နော်ကျွန်တော်အဲ့လိုမလုံနိုင်ဘူးအဲ့တော့ကျွန်တော်မှလုံလို့ရတာကျွန်တော်ရီတာလုံလို့ရမယ်ပျော်တာလုံလို့ရမယ်ဘာလို့ဆိုတော့ကျွန်တော်ရဲ့ဟိုကျွန်တော်ရဲ့စိတ်ပင်ကိုကနည်းနည်းအဲ့လိုပျော်ပျော်နေတတ်လို့လားမသိဘူးအဲ့တော့အဲ့ဟာတွေအတွက်ဆိုရင်ကျွန်တော်အရန်လွယ်ကူတယ်အဲ့တော့ဒီငိုတာကတော့ကျွန်တော်အဆင်မပြေဘူးအဲ့တော့တရုပ်ဆောင်ဆိုတာဘယ် character လာအလုပ်အဆင်ပြေရမယ်ဆိုတော့ကျွန်တော်အဲ့ဒီအတွက်ကတော့ကျွန်တော်အဆင်မပြေတဲ့အတွက်ကျွန်တော်လုံးဖြစ်မှာမဟုတ်ဘူးဟင်းတစ်ကလူမျိုး social media မှာလည်း influencer တယောက်အနေနဲ့ဖြစ်နေရဲဆိုတော့ဟင်းတစ်ကို inspire ယူပြီးတော့ကြည်နေတဲ့လူငယ်တွေဘက်ကဒီကနေပြီးတော့အကြံပေးစကားလေးပြောပြပါဦးဟုတ်inspire ယူတာတော့ဟိုယူပေါ့နော်ကျွန်တော်ဒီမှာအကောင်းတဲ့အချက်တွေရှိသလိုမျိုးမကောင်းတဲ့အချက်တွေလည်းအများကြီးရှိတယ်အဲ့တော့ကျွန်တော်ကိုကြည့်ပြီးတော့အာလုံးဝအောက်တုံဟိမ့်တဲ့လိုမျိုးလုံးဝမယ်ဆိုတဲ့ဟာမျိုးကြီးမဖြစ်စေချင်ဘူးနောက်တစ်ခါကျတော့ကျွန်တော်အခုစားတဲ့ဗီဒီယိုပေါ့နော်စားတဲ့ဗီဒီယိုမှာဆိုလို့ရှိရင်ဘာသတိထားမိလဲဆိုတော့ကျွန်တော်ကစားတဲ့ဗီဒီယိုကိုလုတ်တဲ့အချိန်မှာမိုက်တက်ပြီးတော့စားတဲ့အခါမှာအတန်မီအောင်စားရတယ်အဲ့တော့ဒီဟာကိုကြည့်ပြီးတော့ငါတို့ရေလည်းအပြင်မှာစားလို့ရှိရင်အတန်မီအောင်စားရမယ်ဆိုတဲ့ဟာမျိုးကြီးမဖြစ်စေချင်ဘူးအဲ့ဒါတော့ကျွန်တော်စိတ်ရင်းအမှန်ပါအတန်မီအောင်စားရစီမှာကျွန်တော်မိုက်ဒီဟိုပေါ့နော်အရန်ဟိုအတန်ယူတာအရန်ကောင်းတဲ့အတက်အတွက်ကျွန်တော်ဝါလိုက်တဲ့ဟာကျွန်တော်ပါဇက်တက်လိုက်တဲ့ဟာအစဥမာနောက်ဆုံးရေဟိုဟင်းညိုတောက်လိုက်လို့ဟင်းညိုကဂလူးဆိုမျိုးချတဲ့အတန်တောင်မှပါတယ်အဲ့တော့ဒီဟာကြီးကိုအပြင်မှာဘောနော်ဒီဟာကြီးကိုကြည့်ပြီးတော့ငါတို့လည်းစားရင်အတန်မြအောင်စားမယ်လို့မဖြစ်စေချင်ဘူးဘောနော်ကျွန်တော်တို့ယဉ်ကျေးမှုနဲ့ကြည့်မယ်ဆိုရင်တော့ဒါဘယ်လိုမှမအဆက်တဲ့ဟာဘောနော်ဒါပေမဲ့ကျွန်တော်ကဘာလို့အဲ့လိုလုပ်ပြလဲဆိုတော့ကျွန်တော်ဗီဒီယိုမှာလုပ်ပြတဲ့ခါမှာဟိုအနံ့နဲ့ဆွဲဆောင်လို့မရအောင်အဲ့တော့ကျွန်တော်တို့မှာဆွဲဆောင်နေတာအမြင်နဲ့အတန်နဲ့ပဲဆွဲဆောင်လို့ရဒီဟာကဘလောက်အရသာရှိကြအောင်အဲ့တော့အမြင်နဲ့အတန်နဲ့ကျွန်တော်ကအပြည့်အဝဆွဲဆောင်လိုက်တဲ့အချိန်မှာအနံ့နဲ့မဆွဲဆောင်တဲ့အချိန်မှာအတန်တွေကအဲ့လားပါလာပေါ့နော်အဲ့တော့အပြည့်မှာဆိုလည်းအဲ့လိုမျိုးမဖြစ်စေချင်ဘူး။နောက်ကျွန်တော်ကဟိုကျွန်တော်အခုပြောပြနေတဲ့အချိန်မှာဟိုကျွန်တော်ရဲ့ကောင်းတဲ့အချက်တွေရှိသော်မကောင်းတဲ့အချက်တွေလည်းရှိတယ်။ကျွန်တော်ရဲ့ bad side ဆာဟာကြီးလည်းကျွန်တော်မှာရှိတယ်။အဲ့တော့ကျွန်တော်စိတ်ညစ်တဲ့အချိန်မှာကျွန်တော်ဘာလို့မှမလုပ်ဘဲနဲ့ပစ်ထားတဲ့အချိန်တွေရှိသော်မျိုးကျွန်တော်မူးယူတောက်စားလိုက်တဲ့အချိန်တွေလည်းရှိတယ်။အဲ့လိုဟာမျိုးတွေတော့အတုမယူစေချင်ဘူးပေါ့နော်။ဟင်းတဲ့ပြပြွားတဲ့အကြောင်းအရာတွေမှာဆိုလို့ရှိရင်စိတ်ဝင်စားစရာကြီးလည်းအများကြီးပါတယ်။ဘူးတူရရစရာကြီးလည်းအများကြီးပါတယ်ပေါ့။ဒါမျိုးတခုတည်းကအချိန်ပေးပြီးပြပြွားတဲ့ဟင်းတဲ့ကိုလည်းကျေးဇူးတင်ပါတယ်။နောက်ပြီးတော့အခုလိုမျိုးကျွန်တော်ဒီ program လေးကိုပြပြမယ်ဆိုတော့ season လေးကို fashion mind ကိုအဓိက sponsor ပေးထားတဲ့ Beastman Beauty ကနေပြီးတော့ပြီးတဲ့လက်ဆောင်လေးပါ။ကျေးဇူးတင်ပါတယ်။နောက်ထပ်လည်းစိတ်ဝင်စားစရာကောင်းတဲ့အကြောင်းအလဲတွေပြန်လာအောင်မလို့ဆက်လက်စောင့်မျှော်ကြည့်ရှုပေးပါအားလုံးကျေးဇူးတင်ပါတယ်